ပါမိစေယတိရစေဘောင်းနိကမြေဇေစုတော်ရှင်အေကဘာပန္နိတဘုဂုဆရာတော်ဘုရားကြီးဥပနိတယခံတတိယပြည်တော်မူသောဘုဂုမန္တလေးမုံရွာမှုဆေရန်ကုန်တောင်တာနေပြီတော်သမထန်တိတိကြောင့်နေကြည်များ၏ဦးစီးပရဏနာနာယကကျနိုင်ငံတော်မှာကမ္မထာနာစရိယဓမ္မကတိကဘုဝိဇနာဟိတတရ ပြည့်ပြည့်ပြကပတ္တနာပြုဆရာတော်ဘုရားညညာပြပြပြတော်လိုက်ကြပါဦးစေ။ဩကာသာဩကာသာဩကာသာကာယကဝစီကမနောကသဘာဒကတိနာအပြေတု ပြောပါစေခြင်းအချုံကဘုရားမဒုတိယတတိယတကြိမ်နှစ်ကြိမ်သောကြိမ်များဘုရားယေရနာတရားယေရနာသံဃာယေရနာယေရနာမြတ်သောဘုရားတို့နှင့်ဝိပါစေအတ္တမတော်အား ယုတ်တေမြတ်နုလေသောဘုရေရှိခိုးပူဇော်ဘုရားမှာရှောကရောပါရေရှင်ဘုရားကရောရသောကာမုကံစေတနာတို့ကြောင့်တပိဒါတို့အာထုတ်ဆေဖြစ်သောဝိပဿနာဉာဏ်ဒီလင်းမြန်စွာမင်းမြတ်တို့ Jesus, you,
Pyatra Chantabho Yasang Dabhita Pyamya Song Yerana Tiyamya Song Yerana Nangamya Song Yerana Yerana Myadoma Nidagava Sayadakin Chizushin Pyatamudha Pyokchana Arahanta desu mo go se aro peya ji nyano aji manyue. Shiko buza bumyo manli yogaro jaya do buza wanda tege sabana makarawa kudokan sedana. Tada benya wari aru jiao mimiro alo shia daun da abase a miyano ato. Doga kadenu ichu ya nye ya daya bhyata ne bandhu lakao. Tathau ngaya gile daru ichu ya nye ya daya bhyata ne bandhu lakao. Mimiro chusa se pwamya se ato se bhyata dana dila. Tamata vipadana nyanti. Liyamyan swamanyan do chesu pyuye naibhando miyamao pyunai jati pshichyase. Hambande titarane nadaha Atenga dhammanagata Ubhadatha dila Dhammadiyami Idhame bhaunya Adhavakaya Vahanghatu Imam Bhaunya Bhaga Tavadadana Vazema Pidharane Nadaha Atenga Dhammanagada Ubodhata Paramada Dilam Dhammantarugangadava Abhamadena Tamadita Basically, nothing. Ecology. Kaya digane Priyasa Khambo Rajiya Tauya Miyataan Ne Itauya Miyataan Ne Pona Daya Maha Cha Daya Mana Cha Cha Ta Mima Shiuswa Kambyu Lamya Paya Chimyen Ne Anu Mautana Khanda Shri Uswa Samyat Toma Pshipare. Palu Sa Shri Uswa. Kumi Bapu Yomanda. Ya Uzanan Thane Suna Devuru Lama. Puru Layu Uza Anangan Uru Thane Suna Devuru. Niyari. Kualandu Uwen Shwe Tananwe Yi A Yi Su Yue Kusiyato Manye Su Lai Jarana Shri Sai Mita Sumyaka Nibiro Tehasakam Vairoji Pshimyao Ye Itwe Mahdi Aludra Ne Dhamma Bhusa Chep Khanna Teng Lutamu A Anu Madana Gombyu Lua Ya Yubi Naimaya Pancha Abhare Taru Salambira Dhochu Da Mambongkhampi Taung Phya Yongvayi Midasumyama Tanyasakambaraji Phimya Yine Dhamma Bhusa Ani Abhyen Nava Gama Uthungwe Changa Teng Lutamu A Anu Mottana Kumbhyu Lua Ya Yubi Naimbayan Pancha Pare Phibhi
tina lunga tia lao da ya pitao na ta ji de lu ji lai na ta sen ma ta ru kho ya da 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 thai mi ba sa lan pe ra na ba da mi ba mya yi su yue ta cha thon thon lwen ma ni ni wen ta maung le le thon ta mi Tay the Zenton, Ayawadilan, Antukaya, Quama. The Mabuzan, the Askamber, the Pimia, Ye, to a Marty Ludong, a chat, Lay, Day, Ludamu, Ah, a new modern, a compulo, ya, you pay nine by a bancha, bale. ສະແຫຼະໄປတော့ກຸດທີຫະໂມມະຊິນຫນ່ວຍທົນຕະມີຕະບຽນໂມໄຕຕິນອຸມໍສາສັນຍາວະຍີຊွေຍောင်ມຶກເມດາສຸຍາກະໄນໄປတော့ທະມະປູຊານະຕຍາສະຄັນບໍລະພິມຍາຍະມະຕິອະລຸດາອະເປັນຈັດເລໄຕລຸດາມູອານະມໍລະນາຄຸມພິລາຍາຢູ່ໄປໄນມາຍາປັນຈາປາ ສະແຫຼະໄປတော့ອຸມຽນໃຕ້ດໍຍີຍີມຽນຕະມີມັດນີນີມຽນແນຕາມີມຽນມຽນຕະສຸຊ່ວຍໃສມະມາດີລູດອງເວຈັດນະໃຕ້ຫຼຸດດຳຫມູ່ອານຸມໍດະນາກົມປິຫຼາຍາຢູ່ໄປໄນບາຍາປັນຈາປາເດສາທຸສາທຸສະແຫຼະໄປတော့ມັດເທເທເມດາສຸຊ່ວຍຈາສອງຍ້ອງເວຍີເມດາສຸມຍາມມາ မတိလူတော်ငွေချက်နှစ်သိန်းလူတန်းမှုအားအနုမောဒနာဂုံပြုလွာရယူပေးနိုင်ပါရန်ပန်ချပါတယ်။သာသနာ့။သာသနာ့။ဆက်လက်ပြီးတော့ဥတန်းငွေဒေါ်တင်လတမိမတ်ထေထေဦးမေသားစုတိမ်မင်းပကံဆိုင်မေသားစုများကနေပြီးတော့ဓမ္မပူဇာနေရပြီနဝကမလူတော်ငွေချက်သုံးသိန်းလူတန်းမှုအား ကိုင်းတရားဆရာအောင်တရားနှလုံးသွင်းကြတရားပဲအာရုံပြုကြညနေသာသနာတော်နေ့2563ခုနှစ်မြန်မာတို့ရဲ့ဝဟကောဇာတက္ကရေ1383ရာ63ရက်နေ့
Karene Natang Dasa Gogune Satyambala Dasa Chao Yenne Mahalita Dedaji Maitila Myo Segong Chandai Sutaumbi Kunasu Payawan Entwin Ijandaji Uzibrana Nayaka Sayara Payajine Ijandada Dudrendo Sambio Mulira Mujabi Pondo Tangara Ashindumia Mia Mahalita Dedaji Maitila Myo Ne Mubulaye Myona Didi Jeva Didi Yagwa Didi Deda Didi Chiao Didi Dona Trendon Samyo Mulira Mujaleye Maria Badimba Dana Dahuana Biadugo Josa Mayo Bwamia Atuto Mujadi Bangaro Ashimiado Iboye Kaye Mitaye Ovara Yedogo Kayu Bi Myomi Myoba Yami Yaba Yuami Yuaba Nayaka Lujime Abaundu A Utita Bansin Leye Swanaka Swan Amma Aludaka Alu Amma Chandaka Chang Amma Payaraka Paya Amma Dhamadhana Gudoshi Adi Tiro I Besaya Nukaha Gokhan Yuga Viya Vasa Lunga Maume Abaundu Ilo Adhana Gokhan Yuleye Tayasakhan Bhuraji Phimyao Ye Amusang Komati Luji Mimyama Usang Bhi Nisim Mabya Siyan Chimba Bilo Ato Dhamma Randi Mogo Vipadana Ngāyya Adaita Ninyā Alaute Alaupi Atu Tayasakhan Bhuraji Tongya Miyatane Itongya Miyatane Bhuraya Payamushita Dhangara Ashimyadu Dhangago Ayong Bhupira Ayong San Nisan Tato Bhosen Swamyabhyen Luran Saka Bhusa Gajadeta Swan Alushin Alumaji Miyane Dagawa Swanaka Anumodana Bhiva Begongta Dhamma Dhanna Ne Mati Luran Alushin Yimya Abhavin Dhamma Kulamo Malala Eta Chanyin Dutami Luan Yu Mo, Lam Mita Chattam Pueyo, Midasu Maitilam Yu Ma, Dhamma Bhusa Aniyabhi Nava Kama Lirongi Changa Taunukhu, Tanajuwe Nyanshi Bielo Lura Saka Bhusa Tamu Pujavare, Adhaba Lushinji Miyane Dagawa, Yaniyawe Didi Ma, Dayana, Dayatai, Chayao Laja Bekundo, Alamda Ameba Niko Manama, Swedamyo Dayogi Tura Zen Alundu A Ponyimya Jesus Hochayami Teyagaro Nidana Vagatan Yogba Lido Paraisa Dhamma Bara Khanne Tensa Dhan Yogba Lido Khanda Vagatan Yogba Lido Ne Dhamma Dengani Balido Without him me Atakarane Mahadiga Mahadadipada Balito Dugu Achiganywe Hoja Ato Aswekima Chantaya Deyaro Ideyaro Jigo Mahoja Demi Manaja Jademi Deyapanshin Jadao Muto Tongloka Chota Nabhinyo Nyaswabhya Shinkura Miyaji I Kongnogu Ayong Yu Bido Namodata Dong Chien Bien Nyinya Phyabhya Kralaicya Vahong Su Namodata Namodata Namo Tata Bhagavato Arahato Namo Dhammo Tata Namo Tata Bhagavato Arahato Namo Dhammo Tata Hodaya Naduva Sinomya Buddha I Aluracaya Jedurāsien Arahanda Dasu Chidamuta
Mogo Sayaro Beyaji Nyandogo Utema Tabi Hoja Najama Chilido Chow Sayaro Beyaji Yeda Tigondo Mugedo Mula Nebia Asala Di Praisa the Mokba Lingane Away Zane Tana Ayenga Asala Di Praisa the Mokba Linga Sambutu Ninya Piavia Jumba Buzo Bi Tayawe Sala Jaya Aung Mula Nebia ဒီရပုတ်ဖြင့်စိတ်ချမ်းသာလို့ထိုင်ပြီးဟောကြားလက်နံတော်တရားဓမ္မများကိုအာယုန်တစ်ပါးစိတ်မသွားပဲဆက်လက်နာယူမှတ်သားနိုင်ကြပါပြီတို့အလုံးယနေ့ရဝေအတိတိမှတရားနာတရားထိုင်ကြောက်လာကြတဲ့အလုံးသောအမိပါညီကိုမနမဆွေတော်မျိုးတော် ယောဂိသူတော်ဇေမြန်းနဲ့တကဝရကွတ်သူရကွတ်တာမြို့တော်သူမြို့တော်တာနေသူနေသာတိုင်းသူပြည်သာကဘာသူကဘာသာတတဝအနန္တအလုံးကိုယ်ဤချမ်းမခြင်းစိတ်ချမ်းသာခြင်းဟရိယနှလုံးအိမ်ဤ ကျေလန်တန့်ရှင်းခြင်းနဲ့ပြည့်စုံကြပြီလျင်ရှင်တော်မြတ်ဗုဒ္ဓဟောကြားတော်မူခဲ့သည့်မြတ်သက်စွာဓမ္မဒေသနာများကိုနားလည်နာနိုင်ကြပါစေနားတဲ့အတိုင်းလည်းသိကြပါစေသိတဲ့အတိုင်းလည်းကျဉ်ကျံကြိုးကိုပွားများအားထုတ်ပြီး ဤဘဝဤခန္ဓာနဲ့ပဲအရိယာပုဂ္ဂိုလ်သူပုဂ္ဂိုလ်မြတ်သောတာဂံယတနာအရိယာအစစ်ကြီးတွေဖြစ်ကြပါစေလို့သစ္စာဓမ္မဖြင့်ကျေးဇူးမဆက်မင်မှာမေတ္တာအာတိတမေတ္တာဝန္ဒနာဖြင့်ရှေးဥစွာမေတ္တာပို့လွန်အပ်ပါれအလုံးကျမ်းမာချမ်းသာ သာသနာပြုတော်မူနိုင်ကြပါစေမေတ္တာအာတိနာမေတ္တာဝန္ဒနာဖြင့်ရှေးဥစွာမေတ္တာပို့လို့ပြီးပြီဆိုတော့သစ္စာဓမ္မဖြင့်ဆက်လက်ပြီးတော့ကျေးဇူးဆက်ရမှာဖြစ်ပါတယ်အဲ့တော့သစ္စာဓမ္မနဲ့ကျေးဇူးဆက်မယ်ဆိုတော့ တို့အလုံးသောအမိဘညီကိုမနမဆွေတော်မျိုးတော်များအား
ဘုန်းကြီးများကျေးဇူးဆက်တရားအလှူတော်ပေးရမယ်တရားနာမည်ကပါတယ်လေအစွဲကင်းမှချမ်းသာရာအရဟံတို့အာလန္ဒမိဘညီကောင်မန္တမဆွေတော်မြတ်တော်များနေစဉ်နဲ့အမြစွမ်းနိုင်သလောက်ဒါနသီလဘာဝနာမြတ်ကောင်းမှုအလီလီကြိုးစားမယုတ်ပွားများအထောက်ကြတယ်ဆိုတာဒုက္ခရောက်ခြင်းလို့လားဒုက္ခကလွတ်ခြင်းလို့လားဒုက္ခတို့ရဲ့လွတ်ရာငြိမ်းရာတည်ရာသည်ဘာပါလဲအဲ့တော့ဒုက္ခတို့ရဲ့လွတ်ရငြိမ်းရာတည်ရာဖြစ်တဲ့မြတ်နိဗ္ဗာန်ကိုအာလုံသောတို့အမိဘညီကိုမောင်နှမဆွေတော်မြတ်တော်များတကယ်ကိုလိုချင်ပါတယ်ချမ်းသာအစစ်ကိုတကယ်လိုချင်ပါတယ်ဒုက္ခကနေတကယ်ကိုအဘိဓာန်လွတ်မြောက်ခြင်းပါတယ်ဆိုရင်တော့တို့အာလုံသောအမိဘညီကိုမောင်နှမဆွေတော်မြတ်တော်များအစွဲကင်းမှချမ်းသာရလိမ့်မယ်လို့မှတ်ရမယ်เนาะအဲ့တော့အစွမ်းကင်းမှချမ်းသာရမယ်အခုယောဂီတို့ပုံပုံတို့တရားဟောတရားနာနေတာကခန္ဓာဘယ်နှပါးဟောအခုတရားနာနေတဲ့ခန္ဓာ၅ပါးသည်ဟိုအတိတ်မာလာပစ္စုပန်မာလာဟဲ့ဒိုင်းပစ္စုပန်ဆိုတာပရိစ္ဆသမုပ္ပါလို့ရဘယ်အွက်တုံးနှစ်ွက်ကြည့်ပါအောင်ဘယ်ကွက်တော့အဲ့တော့နှဲကွယ်ဆိုတာကခန္ဓာဘယ်နှပါးအဲ့ခန္ဓာ၅ပါးကဘာတွေပါလဲဝိညာဏ၊နာယ၊သလယနာ၊ဓာတ၊ဝေဒနာခန္ဓာဘယ်နှပါးအဲ့တော့ဒီခန္ဓာ၅ပါးကြီးကဘာသစ္စာလဲခိုင်းပါပြီလို့ဒီခန္ဓာဒုက္ခသစ္စာလို့ပြောရတယ်လဲဆိုရင်မအိုခြင်းလဲမနာခြင်းလဲမသိခြင်းလဲအေးအိုရနာရတရားတဲ့အပြင်မှာတို့အလုံးသောမိဘညီကိုမောင်နှမဆွေတော်မြတ်တော်များအခုတရားနာနေတဲ့အချိန်ဟာအလုံးမတန်ကောင်းမွန်လာတဲ့အချိန်အဲ့တော့အလုံးမတန်ကောင်းမွန်လာတဲ့တရားနာနေတဲ့အချိန်တောင်မှခန္ဓာကိုယ်ရကတရားလေးနာနေရင်နဲ့ဟိုနေရာကအောင့်တလို့လို့ဒီနေရာကနာတလို့လို့ဟိုနေရာကကျင်းတလို့လို့ဒီနေရာကပူတလို့လို့အေးတလို့လို့လှုပ်တလို့လို့ငြိမ်တလို့လို့တောင့်တလို့တင်းတလို့လို့နဲ့ခန္ဓာကိုယ်ရကအမျိုးမျိုးမပြောင်းလားပြအဲ့တော့ခန္ဓာကိုယ်ရကနာတာထုံတာကျင်တာကြိုက်တာခဲတာရတာအောင်တာပူတာအေးတာလှုပ်တာငြိမ်တာတောင့်တာတင်းတာလေးများပေါ်လာရင်အေးဒုသူတော်ကောင်းများနေရထိုင်ရတာလေချမ်းသာသလားဆင်းရဲလားဆင်းရဲပါဘူးအဲ့တော့အောင့်တာပေါ်လဲဆင်းရဲတယ်နာတာပေါ်လဲဆင်းရဲတယ်ကျင်တာပေါ်လဲဆင်းရဲတယ်အဲ့တော့ဆင်းရဲတယ်ဆိုကြဲกว่าယောဂီတို့ရေဒီနာတာထုံတာကျင်တာကြိုက်တာခဲတာလေးပေါ်လာတော့ဆင်းရဲတယ်ဆိုတဲ့ကဒီနာမှုလေးပေါ်လာတာဟာသူတော်ကောင်းတို့ဘုံဘုံတို့အားလုံးကိုဒါချင်းမြောက်မလို့ပေါ်လာတာလားနှိမ့်ဆက်မလို့ပေါ်လာဩဒါကြောင့်မလို့လဲနှိမ့်စင်နဲ့အမြခေါင်းလေးကြိုက်လာတဲ့ဆိုရင်လည်းပဲဘာလောက်ခံနေရဩဘိုက်ကလေးနာလာရင်ကောဒူးကောင်းလေးနာလာရင်ကောဩခြေတော်ကလေးကျင်းလာရင်ကောခါလေးအောင်လာရင်ကောဟောဘိုက်ကလေးစားလာရင်ကောအဓိကတော့ဖုံဖုံမေးတာကိုဖြေနိုင်ဖို့ထက်ဟောခန္ဓာပေါ်လာတဲ့အချိန်ညံရောက်ဖို့ပိုအရေးကြီးတယ်လို့ဒီလိုမှတ်ရမယ်နော်အဲ့တော့မေးတော့မှန်မှန်ဗျာတင်ပါဗျာနှိမ့်ဆက်ပါတယ်ဖေဟာဘလုံးပဲယောဂီတို့နှုတ်ကဘလုံးပဲဖြစ်ဖြစ်တကယ်တမ်းသွားရင်လာရင်နေရင်ထိုင်ရင်စားရင်တောင်းရင်ရောင်းရင်ဝယ်ရင်ခန္ဓာကိုယ်ကနားထုံခြင်းကြိုက်ခဲတာလေးပြလာတဲ့အချိန်မှာအော်ဒါနှိမ့်ဆက်နေတာပါလားလို့မသိရင်အခုလို့တရားမျိုးနာရကျွတ်နပ်ပါမလား
ဒါကြောင့်မေလို့ဖြေတတ်တာကိုလည်းကျေးဇူးတင်ပါတယ်တော့တော်လည်းပဲတို့တော်ကောင်းတို့မေလို့ဖြေတတ်ရုံအတွက်ဟောတာတော့မဟုတ်ဘူးအတိကကတော့ခန္ဓာပေါ်ပါရအောင်အဲ့တော့တို့တွိုင်းလိုင်းနဲ့ကဆရာလေးများလက်ဆန်းလူကန်တွိုင်းနဲ့ဟာဒုက္ခလေးကမျက်ကနေပြစ်သွားတယ်ဆိုရင်အဲ့ဒီမျက်ကနေပြစ်သွားတဲ့နေရာလေးကိုကြည့်ပြီးတော့မှညံလေးနဲ့ဆုံးပြတ်လိုက်ရမှာကနှိမ့်ဆက်ပြန်ပြီးပါတယ်လေ ဒါပေမဲ့အောက်နာလေးပေါ်လာရင်လဲဖြစ်ပါဘူး။ဟုတ်တယ်ခေါင်းလေးကြိုက်လာရင်လဲဖြစ်ပါဘူး။ဟောတာဖြင့်ဒီခန္ဓာကြီးကနေစင်တဲ့အမြဘာလို့ခံနေရလဲ။ဖြစ်ပါဘူး။ဒါဘာရှိလို့နေဆက်ခံ။ဖြစ်ပါဘူး။ဒါခန္ဓာရှိလို့နေဆက်ခံရတာပါလား။အဲ့တော့တို့အားလုံးတော်တော်ကောင်းလို့ဘုန်းကြီးမေတ္တာရချင်တာကတရားတစ်ပွဲတစ်ပွဲဖြစ်ဖို့ဆိုတာလဲလွယ်သလား။ ကိုင်းချင်းမော်လာတဲ့တရားပွဲမှာလည်းပဲသစ္စာတရားပွဲတိုင်းပါပါမယ်လို့အမဘန်းနေခံလို့ရပါမလားရပါဘူးဗျာဒါကြောင့်သစ္စာတရားခန္ဓာညောတရားဆိုတာနာရခဲ့တယ်အဲ့တော့နာရခဲ့တဲ့သစ္စာတရားကိုနာကြမှတ်သားပြီးရင်ဤသူတော်ကောင်းတို့ခန္ဓာပေါ်ကိုတကယ်ကိုညံရောက်စေခြင်းလုံးလို့သင်ပေးတယ်လို့မှတ်ရမယ်နော်ဒါဖြင့်ဩဓမ္မရန်ဒီဆရာတော်တရားဟောမှာတယ်သွားတရားနာရအောင်တို့ကုသိုလ်ရတယ် တရားသွားနိုင်အောင်ကုသိုလ်ရတယ်။ဒီလောက်ကလေးနဲ့တော့မလာကြပါနဲ့။ဘုံဘုံကယောဂီတို့ကိုလေကုသိုလ်ရယုံနဲ့ဟောပေးတာလား။ခန္ဓာပေါ်ညာရောက်စေခြင်းလို့။ဟုတ်ပါဘူးဗျာ။အဲ့တော့တို့ဒီမှာအခုတရားပွဲကျင်းပကြတဲ့အာစိဏကနေစဉ်ဒါတရားပွဲကျင်းပနိုင်ဖို့အတွက်နေစဉ်2300အာစိဏကလေးပေါ့ စူးဆောင်းထားကြတဲ့ဓမ္မဒါနကုသိုလ်ရှင်ကြီးများရောအဲ့လိုအလို့ရှိအတိတိတို့လူတန်းအပ်တဲ့ဓမ္မပူဇာနဲ့တကွမတည်နဝကမဝတ္ထုတွေကိုမယုတ်တဲ့နာမယုံမဖိတ်တဲ့နာမဖိတ်မပြောက်တဲ့နာမပြောက်မဆုံးရှုံးတဲ့နာမဆုံးရအောင်လို့အတုံးနဲ့အဖြုံးကိုခွဲခြားဝေပါမိမနိုင်မန့်ကောင်းကောင်းလေးတွေနဲ့စီမံခန့်ခွဲပြီးတော့မှ ထိန်းသိမ်းစောင့်ရှောက်ပြီးတော့ကြိုးစားဆောင်ရွက်ပေးကြတယ်ဒီကနေ့တရားစကမ်းဘောတော့ရည်ဖြစ်မြောက်ရည်အမှုဆောင်ကော်မတီလူချင်းမင်းများအဖွဲ့ကလည်းပဲဒါသူတို့ကုသိုလ်ဖြစ်ရုံနဲ့ဒီတရားပွဲမျိုးကိုကျင်းပပေးတာမဟုတ်ဘူးတို့သူတော်ကောင်းတွေအားလုံးရဲ့နှလုံးသားတွေကိုတစ္ဆာညံတက်အလင်းမြတ်ကိန်းဝတ်စေခြင်းလို့မှတ်ရမယ်နော် တဏိပြောရင်ခန္ဓာဉာဏ်ရောက်တဲ့အတိတရားတွေရစေခြင်းလုံးလို့ဒီတရားပွဲကိုကျင့်ပပေးတယ်လို့မှတ်ပါအဲ့တော့ဘုံဘုံကလည်းယောဂီတို့ကိုကုသိုလ်ဖြစ်ုံဟောပေးတာလားခန္ဓာပေါ်ဉာဏ်ရောက်ဖို့လားဓမ္မဘုံဘုံလည်းပဲအဝေးကလာပြီးတော့မှခြေဆုဆရာကျွတ်တဲ့တို့တရားပွဲကျင့်ပရေးအမှုဆောင်ကော်မတီတွေလည်းအပြန်မှန်ခံကျွတ်တဲ့ ဓမ္မဒါနကုသိုလ်ရှင်အတိတိတို့လည်းပဲစုပေါင်းစုဆောင်မတည်ပြီးလူရချိုးနတ်လိုက်မယ်လို့မှတ်ရမယ်နော်အိတ္တာကြောင့်မလို့သွားရင်လာရင်ရုပ်ကတော့ဝိပဿနာဆိုတာကမြန်မာလို့ပြရင်ထူသောအမြင်ပဲဝိပဿနာဆိုတာဘာလဲဟဲ့ဟုတ်ပဲအပေါ်မှာထူသောအမြင်လည်းမရင်ခန္ဓာပေါ်မှာထူသောအမြင်ပြောပါတယ်တော့ခန္ဓာပေါ်မှာထူသောအမြင်ဂိုင်းငကွားတော့ယောဂီတို့ဖုံဖုံတို့ မီယုပလာထုံးစံအတိုင်းပေါ့ဗျာနာရင်နာတယ်အောက်ရင်အောက်တယ်ကျင်ရင်ပူရင်အေးရင်လှုပ်ရင်တို့ကဒီလိုပဲဆုပ်ဖြတ်ခဲ့တာလေဟိုနာလိုက်တာဟိုခေါင်းကိုက်လိုက်တာဟိုဘိုင်းနာလိုက်တာဟိုခြေတော်လေးကျင်လိုက်တာမလေးခါလေးကနာလိုက်တာဒါဒီတိုင်းယောဂီတို့ဘုန်းကြီးတို့ကဟိုပြောလဲပြောတယ်ဒီတိုင်းလည်းပဲယူဆခဲ့ကြ ဟုတ်ကောင်းရဲ့အဲ့တော့ဒီကနေ့ဒီတရားလေးတွေကိုနာကြားပြီးတော့မှဒီမှာဘုရားရှင်ကိုရောင်မြတ်ကြီးရဲ့အလိုတော်ကြအတိုင်းယောဂီတို့ကိုဘုံဘုံကသင်ကြားပေးနေတယ်။မြတ်စွာဘုရားကဟိုပရိသတ်မိတာမဲ့ပါဠိတော်သစ္စာအနက်16ချက်ဒုက္ခသစ္စာအနက်၄ချက်ရဲ့နံပါတ်1ပိလက်နတ္ထအနက်တဲ့အဲ့ဒီမှာဘာပြောထားသလဲဒုက္ခတဒုက္ခသစ္စာဤဒုက္ခတဒုက္ခသစ္စာဤ နာရအောင်နာထုံနာကျင်နာကြိုက်တာခဲတာပူရာအေးတာလွတ်တာညင်တာတောင့်တာတင်းတာလေးတွေ
ပေါ်လာရင်ဘမာပေါ်လာတော့အဲ့တော့ခန္ဓာမှာပေါ်လာဆိုတော့သူတော်ကောင်းတို့ရေခန္ဓာကြီးကဘာသစ္စာအဲ့တော့ဒီခန္ဓာကဒုက္ခသစ္စာဆိုတော့စွန်းကပြောကြတဲ့နားတယ်ထုံတယ်ကျင်တယ်ကြိုက်တယ်ခဲတယ်ဆိုတာတွေကလည်းဘမာပေါ်လာတော့ဒါဖြင့်တုံးပေါ်ပေါက်တဲ့မှုကိုတုံးမှုလို့ခေါ်တယ်ဝါပေါ်ပေါက်တဲ့မှုကိုဝါမှုနှောက်ချေးပေါ်ပေါက်တဲ့မှုနှောက်ချေးကိုကောက်ရိုးပေါ်ပေါက်တဲ့မှုအဲ့ဒီလို့ခေါ်တယ်လို့ပေါ့ယောဂီတို့ရဲ့ယောဂီတို့ဘုံဘုံတို့ရဲ့ခန္ဓာကြီးကဘာသစ္စာအတားဖြင့်ဒီခန္ဓာမှာပေါ်လာတဲ့အောက်နာလီပေါ်လာလဲဘာသစ္စာနာရာလီပေါ်လာလဲဘာသစ္စာဟောจินတန်လီပေါ်လာလဲဘာသစ္စာဟောတားဖြင့်ဒုတရောကောင်းများကနာရာအောက်နာထုံနာจินတန်ကြိုက်တာခေါင်းကြိုက်တာဘိုက်နာတာဘယ်ဓမ္မလေးပဲပေါ်လာပေါ်လာဩဒါဒုက္ခသစ္စာပါလားလို့တိပိလိုက်ဘာသစ္စာလို့သိရဒုက္ခသစ္စာလို့သိလိုက်လို့ရှိရင်အတိခန္ဓာကဒုက္ခသစ္စာသိလိုက်တာကညံအတိခန္ဓာကသိလိုက်တာကသစ္စာကိုသိတဲ့ညံမို့သစ္စာညံဟဲ့သစ္စာကိုသိတဲ့ညံမို့သစ္စာညံကံပြန်မေးမယ်အောင့်နေတာလေးကလည်းဘာသစ္စာနာနေတာလေးကလည်းကျင်လာတာလေးကလည်းပူလာတာလေးကလည်းအတန်ဒုက္ခသစ္စာကိုဒုက္ခသစ္စာပဲလို့သိလိုက်တာကတခြားလားညံလားညံပါဗျာအဲဒါဖြင့်ဒီညံဘာညံလဲလို့မေးရင်သစ္စာညံဘာညံလဲဘာဖြစ်လို့သစ္စာညံလို့ပြောတာလဲမေးရင်သစ္စာကိုသိတဲ့ညံမို့သစ္စာညံဟဲ့သစ္စာကိုသိတဲ့ညံမို့သစ္စာညံအဲ့တော့ဒီဒုက္ခသစ္စာလေးတွေပေါ်လာတယ်ဆိုတာကအောင်နာပေါ်ပေါ်နာရာပေါ်ပေါ်ကျင်နာပေါ်ပေါ်ဘာသစ္စာလဲအဲ့ဒီဒုက္ခသစ္စာလေးတွေပေါ်လာပြီဆိုလို့ရှိရင်နေရတန်တာချမ်းသာလားဆင်းရဲလားဆင်းရဲပါဘူးဗျာ။ဒါဆင်းရဲတယ်ဆိုတော့ကသူဘာလုပ်ဖို့ပေါ်လာနှိမ့်ဆက်မလို့ပေါ်လာဟောဟုတ်ပြီဘာလုပ်မလို့ပေါ်လာနှိမ့်ဆက်ပေါ်လာ။ဒါဒါဖြင့်ခေါင်းလေးများစစ်ကနေကြိုက်လိုက်ရင်ဘယ်လိုဆုံးပြမယ်နှိမ့်ဆက်ပြန်ပြီဖိုက်ကလေးများနာလာရင်ကောနှိမ့်ဆက်ပြန်ပြီဒူးကောင်းလေးများအောင့်လာရင်ကောခါလေးများနာလာရင်ကောအော်ဒေါသစိတ်ကလေးများပေါ်လာရင်ကောအဒီဒေါသစိတ်ကလေးက तू နှိမ့်ဆက်မလို့ပေါ်လာနော်ဟောတာပြီလောဘစိတ်ကလေးများပေါ်လာရင်ကောမာနစိတ်ကလေးများပေါ်လာရင်ကောဘုံကြိုက်တဲ့စိတ်ကြိုက်တဲ့ရုပ်ကြိုက်တဲ့ဝေဒနာကြိုက်တဲ့ဓမ္မတွေပေါ်လိုက်စမ်းဘာလို့ပို့ပေါ်လာအဲ့ပေါ်လာတဲ့ဓမ္မတွေကတောမှတိုင်မှာအိမ်မှာဓမ္မယုံမှာပေါ်လာလားခန္ဓာရဲပေါ်လာလားခန္ဓာရဲပေါ်လာသူဘာလို့ပေါ်လာခန္ဓာရဲပေါ်လာဩဘသူ့ကိုနှိမ့်ဆက်မလို့ခန္ဓာရဲပေါ်လာဩဒါဖြင့်ခန္ဓာလို့သိကြတဲ့ကတက္ကာယဒိဋ္ဌိစင်နဲ့ဟဲ့ခန္ဓာလို့သိကြတဲ့ကတက္ကာယဒိဋ္ဌိစင်ပါဗျာဒါဖြင့်ခန္ဓာလို့သိကြတဲ့ကတက္ကာယဒိဋ္ဌိစင်တယ်လို့ခိုင်ပေါ်လာတဲ့ဓမ္မတွေကသူဘာလို့ပေါ်လာနှိမ့်ဆက်ပေါ်လာအဲ့ဒါကြောင့်နှိမ့်ဆက်ပြန်ပြီလို့တိလိုက်တာကကိစ္စညာဟဲ့နှိမ့်ဆက်ပြန်ပြီလို့တိလိုက်တာကဒုက္ခသစ္စာလို့တိလိုက်တာကသစ္စာညာနှိမ့်ဆက်ပြန်ပြီလို့တိလိုက်တာကအဲ့ဒါမှတ်တာခန္ဓာကိုယ်မှာကျင်းနေတယ်အဲ့ကျင်နာလေးကိုကြည့်ပြီးတော့ဒုက္ခသစ္စာလို့ဆုံးဖြတ်ရင်သစ္စာညာအဲ့ဒီကျင်နေတာလေးကိုကြည့်ပြီးတော့နှိမ့်ဆက်ပြန်ပြီလို့ဆုံးဖြတ်ရင်ကိစ္စညာရှင်းလားပြန်ပြောမယ်ပြန်ပြောမယ်သူတော်ကောင်းတို့နားထောင်ကောင်းရင်ဟောတာလားခန္ဓာပေါ်ညံရောက်ဖို့လားခန္ဓာပေါ်ညံရောက်ဖို့ပါဗျာကုသိုလ်ဖြစ်ဟောတာလားခန္ဓာပေါ်ညံရောက်ဖို့ခန္ဓာပေါ်ညံရောက်ဖို့ပါဗျာဟိုးကုသိုလ်ဖြစ်ကြတော့ယောဂီတို့တရားလာနာနေစရာမလိုဘူးခါးကြောင်းခံနေတဲ့မနဲ့တန်ခါးတွေဆုံးကကြွဆွန်လောင်းကုသိုလ်ရရတယ်လမ်းဘေးရေဥစဉ်ရေဖြစ်ကုသိုလ်ရရတယ်အိမ်ရှိတပည့်စီလေတာအော်လမ်းသွားလမ်းလာသည်ချမ်းသာပါစေချမ်းသာပါစေခလုံးမတိစူးမညိပါစေနဲ့မေတ္တာကြီးလေးနဲ့တပည့်စီလေးလည်းကုသိုလ်ရတယ်ကွန်ကြိုက်တတ်လို့ကွန်စားရင်ငွေမကုန်မဲ့ရတဲ့ကုသိုလ်ကြိုက်လို့ကိုစားပြီကိုကြောက်ကိုရက်ွက်ကိုဒေတာကိုမြို့ကြက်တီမယုတ်ပါစေနဲ့
many papas in it. Piang Shin Lare, Quendawe, Ludwan Lan and Le, Nippy Zede, the Dreamia, Twin Net, Kundumia, or Kundulimia, Big Net Tridomazo, eh, Nadalu Big Net to Lay, Naja, Nayaya, Nadita, Nane, Namu, Nippa P. Domavala, Naja, no, Namu, Nayua, Nadita, Nana. มาเปียซี้เสียอูกวนใจลงกวนซาตัยกวนด้วยกูอไม่ป้องแน่ตัวละกองติเป็นยินแน่ตัวละกองดูตั้วหลุละลึดแต่เนี่ยนี่มาสึกกองนั้นลงกองนี่ทาไปถุยไล่กูโตไม่อยากไล่อ่ะไม่อยากไม่กုံไม่ยาได้กูโตแล้วก็อีอ่ะปะสันกုံมายาได้กูโตโหลเทียนจ้ะถ้าจัง อาลงกองมาอาลงกองมาใช่มั้ยใช่ล่ะอ่าแล้วตะอู้ตะหยอดแท้กองนี่ลูกไม่เอาถ้าจังไม่รู้ตันบีกองบ่อาลงกองมาอาลงกองมาဖြစ်တယ်အညာရာတိုင်းမှာစိတ်ထားတတ်ရင်ကုသိုလ်တွေမရောက်လာရမရောက်ရောက်ပြီတော့ဘုံဘုံတို့မှာကုသိုလ်ရစရာတွေအများကြီးရှိကုသိုလ်ရစရာတွေအများကြီးဒါကြောင့် ဖုံဖုံကကုသိုလ်ဖြစ်ုံလေးယောဂီတို့ကိုဟောပေးနေတာဟုတ်ရလားဟုတ်ပါဘူးဒီရွယ်ချက်ကိုကကြည့်လိုက်ခန္ဓာပေါ်ပါရောက်ဖို့ဂဏိတရားစကံမောကျင့်ပါရေအမှုဆောင်ကောမတီလူကြီးတွေကလည်းပဲအေးဝိပဿနာရှုပွားနီးလေးမှာအစတွားရင်နဲ့ရှုတအောင်စားရင်နဲ့ရှုတအောင်နေရင်နဲ့ရှုတအောင်ထိုင်ရင်နဲ့ရှုတအောင်ပြီးတော့မြတ်စွာဘုရားရဲ့တရားတော်တွေကဈာနာယုံပင်အပုစင်၍ จานายมเป็นอปุสินล้วยจิเลียนฉันตังจินบีกาแลอ๋อจานายมมาอปุสินเน่จิเน่เฉยมาสึกกูฉันตาลูกจินบีกาแลล้นกว่าใหญ่ฉันไนบันนั้นเน่มันเล่นอยู่ก้องกว่าฮอจาดอกหมู่อัปปาบิอีเด้พระอาจารย์กรมัจจิฮอจาอัตเตตยาฤดิกอสอะแลอสง 3 มาลงกองขึ้นเนี่ยปิสงเด้ลูกไม่อ่ะมั้ยเนาะกูก็โยโย่เตเตเลเลซาซาเนี่ยนาจาหมัดตาไปติติได้ไอ้จิ้มหมดเว้ยหลุรอดอ่ะกูอ่ะดุญญมานังงานต้ายอยู่ต้ายน่ะตลอดเนี่ยติได้ไม่จิ้มหูเปียอ๋อติได้ไม่จิ้มหูอะน่ะแค่นี่ล่ะอะน่ะติพี่จิ้มเนี่ยตัวกูบ่มัวยกกระโดดเจตุสัตว์ไล่เด้กองเลียนเนี่ยไก่ลายเห็นอะลุกขาล่ะ อุตยานายเนี่ยไม่ติดหูล่ะติดพี่นาวดอสั่นลูกันถั่วยินดอละกองสุ่งงานจั่วยินดอละกองตาเฮตมิยสีวายนายงานยิละมุยยิละอินดอละกองเสรมะเสยองเสวยยินดอละกองกองนี้ก็สึกกระแนไก่ไล่ยินบะลุซ้อมแยกไล่มั้ยเอ้ไอ้นี่มันเน็ดเสร็จเปลี่ยนไปลุซ้อมแยกจะฉะไล่ตาจิ้นไล่ตาเว้ยชินล่ะโห พระอาชีมาจะมาตะกุตะกะตีตันญีลาพี่တော့มาຫນຫນາຍຕົ້ນຫນາຍຖ່າຍມາຈင်းແດ່ລູດິລູပြောတာຫມົກເດບູອານົງບໍ່ໄປຫຼາຍຜູ້ວ່າກະຕະນີ້ກູຕະຫນາຍຫນຫນາຍອ່ໄຊຖ້າພີ່ອາດຸດດາກະດາກະຫນີສິນລູຂໍແດ່ບາແລ້ວແຫຼະຫນີສິນ နေစင်မှာလဲအတိတ်တန်တာရှုမှတ်တဲ့ခန္ဓာကရှိခဲ့တယ်လို့နေစင်မှာလဲတွိုင်းလိုင်းနေရင်တိုင်းရင်စာရင်တောင်ရင်ရှုတတ်အောင်လို့သင်ပေးတာဘာကြောင့်မလို့အရှင်မြတ်တပည့်တော်တို့ဒါတွေသင်ပေးတာလဲဗျာဒီလိုအတိတ်တွေမရှိခဲ့လို့ဒီလိုနှိမ့်ဆက်တာပါလားလို့မတိခဲ့လို့ဒုက္ခကိုဒုက္ခသစ္စာမှန်မတိခဲ့ချာလို့ဒီခန္ဓာမျိုးဒီဘဝမျိုး โหคันนาโลจินดีคันนาโลจินเนี่ยไม่ซวยหรอกล่ะซวยจ้ะซวยครับพี่ติโลซวยล่ะไม่ติโลซวยอ่ะไม่ติโลซวยครับไม่ติดาก็ซวยครับไม่ติดอกดีคันนาเหมียวกูโลจินนาก็โลจินนาก็ไม่อยากมณีไหนซวยละนาก็ซวยครับพี่จ้ะอเตจองชินอ่ะบะนะบางามา Piyo bari dong, awesa, tengkara, dana,
ဥမရဘဝအတိတ်ကြောင့်ချစ်ရဘယ်နှပါအဲ့တော့ဒုက္ခကိုဒုက္ခမှမတိတော့မဆွဲဘူးလားအဲ့တော့ဆွဲပြီးတော့မှတခါတည်းရအောင်မရရအောင်ကြိုးစားခဲ့တဲ့အတွက်ကြောင့်မလို့အဲ့ဒီအဆွဲကြောင့်မလို့ရရှိတာအခုကြည့်စမ်းခန္ဓာဘယ်နှပါဟောဒုက္ခသစ္စာရမလို့တီးပြီးဆွဲရလားမတိလို့ဆွဲရလားမတိတာကဆွဲလန်းနာကလိုချင်တာကတဏှာဆွဲလန်းနာကလိုချင်တာကဆွဲလန်းနာကမရရအောင်ပြုလုပ်တာကသင်္ခါရအဝိဇ္ဇာပစ္စယအဝိဇ္ဇာပစ္စယကိုဘုရားရှိရောက်တော့ကုသိုလ်ကောင်းမှုတွေဘုရားတဲကြောင်းဆောက်သားရှင်မြတ်တိနန္ဒကုသိုလ်ကောင်းမှုတွေမျိုးစုံလုပ်ပြီးတော့မှဟုတ်ခန္ဓာလိုချင်ဒီခန္ဓာလိုချင်ဟောဘဝလိုချင်ဒီဘဝလိုချင်ဟောဘွားတောင်းတဒီဘွားတောင်းတဟောဘွားဆွဲလန်းဒီဘွားဆွဲလန်း gain ဆွဲလန်းနာမှန်သမျှချမ်းသာကြောင်းလားဆင်းရဲကြောင်းလားဆင်းရဲပါဘုရားဘာသစ္စာလဲဆင်းရဲပါဘုရားကြည့်ပါကြည့်ပါကြည့်ပါဘာသစ္စာလဲဆင်းရဲပါဘုရားသမုဒိယကဆင်းရဲကြောင်းသစ္စာကအမှန်သမုဒိယကဆင်းရဲပါဘုရားသစ္စာကပေါင်းလိုက်တော့ဆင်းရဲကြောင်းအမှန်ပြန်ပေါင်းပါဦးဘာသစ္စာပါလဲသမုဒိယသစ္စာအဲ့တော့သမုဒိယသစ္စာကိုလောက်ကလို့ဒီကနေ့ဘာသစ္စာရခဲ့သမုဒိယသစ္စာဒါပေမဲ့အလိုလိုရလားဆွဲလို့ရလဲဒါကြောင့်မလို့ပင်စုပါတာနက္ခန္ဓာပိဒုက္ခသစ္စာလို့ဓမ္မစကဘဝတနာတုတ်တမဘုရားရှင်ကိုရောင်မြတ်ကြီးမောလာဟောလားဟောပါတယ်ဒါဖြင့်ယောဂီတို့ဘုန်းကြီးတို့ခန္ဓာရနေသည်များအေးအလိုလိုရလားလားဆွဲလို့ရဒါကြောင့်ဆွဲလန်းနာကဥပါဒံရတာကခန္ဓာဆွဲလန်းနာကဥပါဒံရတာကခန္ဓာဒါကြောင့်ဒီခန္ဓာဒီအဆွဲနဲ့ရတဲ့ခန္ဓာမဟုတ်ဥပါဒာနဲ့ခန္ဓာဘာခန္ဓာလဲဟဲ့ဥပါဒာနဲ့ဘာသစ္စာလဲဥပါဒာဒါကြောင့်မလို့နောက်ဒုက္ခရောက်မှဆိုလို့ဖယားရှင်ကိုတော်မြတ်ကြီးရဲ့တပိသာသာဝကကြီးဖြစ်တော်မူတဲ့အရှင်သာရိပုတ္တရာကြီးအရဟံတနေ့ကြတော့သူအားလုံးသူတော်ကောင်းတို့ကြာဘူးနာဝရှိဘူးသားဖြစ်တဲ့ဘုံဘုံတို့ရဲ့သာသနာအာဇာနည်ဇက်လိုက်ကြီးဖြစ်တဲ့ဥပသကာကြီးအနာတပိန်တထေအရဟံအနာတပိန်တထေဟာတနေ့ကြတော့ကျမ်းမာရေးမကောင်းကျမ်းမာရေးမကောင်းတော့အိယာဖြာကတ်ဖြစ်အေးရပြကံပြတော့အရင်ဆိုလို့ရှိရင်တနေ့ကိုကျောင်းကိုနှစ်ခေါက်သုံးခေါက်သွားနေကြကျောင်းတော်ကိုနှစ်ခေါက်သုံးခေါက်သွားနေကြကျောင်းတကာကြီးကအခုကျမ်းမာရေးမကောင်းအဲ့ဒါကျမ်းမာရေးမကောင်းတဲ့အခါကျတော့ဒါနဲ့သူ့သားတွေသမီးတွေမြေးတွေခေါ်တာပေါ့ကဲသားတို့သမီးတို့ဟိတပည့်တွေလာကြောင်းဟာကံဖေဖေရတော့ကျမ်းမာရေးမကောင်းဘူးကွာကဲကျောင်းကိုသွားဖယားရှင်ကိုရောင်မြတ်ကြီးကိုလည်းလျှောက်ခဲ့ចောင်းတကာကြီးအနာတပင်တရေចမ်းမရေမကောင်းလို့ចောင်းကိုမလာနိုင်ပါဘူးဗျာဒါကြောင့်ဖယားကိုလည်းလျှောက်ပြီးတော့လေအရှင်သာရိပုတ္တရာကြီးကိုလည်းဝင်လျှောက်ခဲ့အရှင်မယားចောင်းတကာကြီးအနာတပင်တထေចမ်းမရေမကောင်းလို့ចောင်းကိုမလာနိုင်ပါဘူးဗျာဒါကြောင့်ဟိုចောင်းတကာကြီးကတေချာမှန်လိုက်ပါတယ်ဗျာညနေကြရင်လူမမာမေးလေးကြွလဲပါအောင်အလုံးလျှောက်တော့အရှင်သာရိပုတ္တရာဒါနဲ့ညနေကြတော့အရှင်အာနန္ဒာကိုခေါ်ပြီးတော့မှညီလေးအာနန္ဒာရေလာကွာတို့ရဲ့ကျောင်းတကာကြီးအနာတပိန်သာသနာမှာအလွန်မတန်ကျေးဇူးများတဲ့တန်ခဒီအားလုံးရဲ့ချစ်ခင်လေးစားခြင်းကိုခံရတဲ့တန်ခပိတာကြီးဖြစ်တဲ့တို့အနာတပိန်တထေကြီးကျမ်းမာရေမကောင်းမှုလဲကွာလာတို့ညီကိုနှစ်ပါးလူမမမေးသွားရအောင်နော်အဲ့ဒါလူမမေးသွားရဆိုတာညီလေးရဲ့ကုသိုလ်လဲရတန်ဝေကလည်းဖြစ်ပေါ့ဒါနဲ့ညီကိုနှစ်ပါးသင်္ကန်းလေးယုံပြီးတော့ညနေဆောင်တော့အနာတပိန်တထေရှိအောင်သွားကြသွားတော့ဟောကြတာအနာတပိန်တထေကအိယာဓမ္မပက်လက်ကလေးပက်လက်ကလေးဆိုတာကနေရာလေးပါလေးပြေးမှာအားတကကြီးနေနေနေတကယ်ကြီးကျမကြီးမကောင်းမနဲ့ရရရကျုပ်တို့ဘေးမှာပဲထိုင်လိုက်ပါမယ်ဒါနဲ့အရှင်သာရိပုတ္တရနဲ့အရှင်အာနန္ဒာလူမမာရဲ့ဘေးနားလေးမှာအသားလေးဝင်ထိုင်ပြီးတော့ဂါကြီး
ဘယ်နဲ့တုန်းကျမကြီးကအာရှင်မြတ်ဝေဒနာတွေကနောက်မဆုတ်ပါဘူးရှေ့ကြည့်တိုးနေပါတယ်ဗျာဒီလိုနဲ့ဝေဒနာခံစားရပုံအမျိုးမျိုးပြောတာပေါ့ပြောတော့ရှင်သာရိပုတ္တရာကြီးကသေချာအခက်ခက်ကြည့်ဩတို့တကကြီးဒီယောဂဝေဒနာနဲ့ပဲသုတသိကြတော့မှာပဲဒီတောင်ကမကျော်နိုင်တော့ဘူးလို့ဒါနဲ့အရှင်သာရိပုတ္တရာကတကကြီးဟာထွေလီကာလီတွေပြောမနေတော့ပါဘူးတကကြီးကိုကျုပ်တရားဟောမယ်အမလီကောင်းလိုက်တာဗျာတပည့်တော်ကအရှင်မင်းတို့ကိုပင့်နာကတရားနာခြင်းလို့ပင့်နာဖရအရှင်မင်းတို့ရိုးရိုးတာမန်ကြည်ညိုယုံတက်တက်ဆိုအများရန်ကြည်ညိုနေရတာပဲဗျာဘာထုပင့်တော့မှလဲအခုတပည့်တော်ရဲ့ဆန္ဒပြည့်သွားအရှင်မင်းတရားဟုတ်လို့ဆိုနာခြင်းလိုက်တာဗျာဟောပါဗျာတရားကြီးဖရတရားကြီးမြင်ဘူးတာလည်းမစွဲနဲ့ဗါတဲ့တရားကြီးဟာကြားဘူးလားလည်းမဆွဲနဲ့စားဘူးလားလည်းမဆွဲနဲ့မွေးဘူးနမ်းဘူးလားလည်းမဆွဲနဲ့တွေ့ထိဘူးလားဒါလည်းမဆွဲနဲ့တခါကြီးဟာရွတ်ဆော့အောင်ဟိုခမည်းတော်သူများတရားဟောတယ်မှာပေါ့ဟိုလူပြည်တဲ့ဆိုင်ရင်နတ်ပြည်ကောင်းတယ်လို့ပြောလဲမဆွဲနဲ့ဗျာဟောနတ်ပြည်တဲ့ဆိုင်မြမပြည်ကောင်းတယ်လို့ပြောလဲတခါကြီးမဆွဲလိုက်ပါနဲ့ဗျာဘာကြောင့်လဲဆိုတော့တခါကြီးနတ်ပြည်ရောက်လဲခန္ဓာ၅ပါးဘာသက်စာယမပြည်ရောက်လဲခန္ဓာ၅ပါးဘာသက်စာ30ဘုံဘယ်ခန္ဓာရရဘာလုတ်ခံရမှာလဲအဲ့တော့နှိစ္စခံရမယ်ခန္ဓာကြီးဒုက္ခကြီးရမှာတခါကြီးရတခါတခါကြီးမဆွဲလိုက်ပါနဲ့ဩရှင်မြတ်လည်းပြောတော့တာလွဲတာရှင်မြတ်ပြောတော့တာလွဲတာမဆွဲပါနဲ့မဆွဲပါနဲ့တွင်းတော်ကမဆွဲအောင်ဘယ်လိုလုပ်ရမလဲဩတခါကြီးဘုရားရှိခိုးတော်မြတ်ကြီးဟောကြားတဲ့ဝိပဿနာတရားသစ္စာတရားခန္ဓာညာရောက်တရားဆိုတာအစွဲပြုတ်တဲ့တရားဘုရားဟောခန္ဓာညာဝိပဿနာတရားသစ္စာတရားဆိုတာဘာပြုတ်တဲ့တရားပါလဲဟောအရှင်မြတ်ပြောတော့လွယ်လိုက်တာလောကီမှာဒီအစွဲတွေကြောင့်ဒုက္ခတွေရောက်နေကြတာမဟုတ်လားဟုတ်လားတို့ဥပရိမိဖုရားကြီးတို့ဆိုကြည်ပါလားဘယင်ဥတည်နိုင်ရလဲချက်လိုက်တာဥပရိဘယင်ကြီးဆိုတာကတော့ဗဇတ်တဲ့ငုံထားရမတက်လောက်ကိုချက်တာဟောဥပရိမိဖုရားဆိုရလဲနေစဉ်ပြင်လိုက်တာပြင်လိုက်တာသူ့ရဲ့ခန္ဓာကိုအနည်းအမျိုးမျိုးနဲ့ပြင်တာအခုခေတ်လို့ဆိုရင်တော့ပရိုမီနာအာချီလိုင်းနာကွန်ကော့နောင်ဟောင်းရှီရှဲတို့လိုလီ SK2 ဆက်ဆက်စမောတွေဘာမှမကြံအောင်လုပ်မှာပေါ့ဗျာအခုခေတ်ကျတော့အကုန်လိမ့်ချယ်မှာပေါ့လက်တန်းဒီတော့အစစ်တွေကအတုတွေကမြေတောင်အတုတွေကအစစ်တွေကစရုံးအတုတွေကအစစ်တွေကစုံနေအောင်ပြင်ဆင်တာမှာပေါ့သူလဲဒုက္ခနဲ့ဒုက္ခတော့ကတော့သူလဲခန္ဓာကိုအတကုံပဲဟိုမွန်စကားနဲ့ပြောမှမော်လမြန်ကလက်ကုံပဲတော့လက်ကုံပြင်တာပဲပြင်ပြီးတဲ့အခါကျနေတိုင်းဒီဥယျာဉ်ထဲမှာပျော်ပွားစားသွားတယ်ညွန်သွားတော့ဒီဥယျာဉ်ကြီးပေါ်မှာသူตายာလို့နှစ်တဲ့အားတည်းနဲ့ပြင်လိုက်ဆင်လိုက်ဥယျာဉ်ထဲမှာပျော်လိုက်ပါလိုက်တလုံးနဲ့နေတရားနာကောင်းမှမသိတရားအတောကောင်းမှမသိသစ္စာတရားခန္ဓာညောတရားတွေအိုးလိလယာကောင်းမှမသိတလုံးနဲ့ပဲမပြည့်ရဲ့ကောင်းဟာပျော်ရင်ပါရင်မော်ရင်ကြွားရင်နဲ့အစ္စေဝကိစ္စာကတ္တပံကော့ဇင်းညမရဏံတုဝေနာဟိနာတက္ကရတေနမဟာတိနေနမေစုနာကိုဘယ်နှစ်ဘယ်ချိန်ဘယ်ကာလဘယ်နေရာဘယ်ယောဂဘယ်လိုသိမယ်လို့ဘယ်သူသိတယ်လဲမသိဘူးနော်လန်ထန်းတာတမြင်ရင်မြင်ရမယ်ကန်ထန်းတာမမြင်ရဘူးဒါကြောင့်သိခြင်းတရားဆိုတာအချိန်မရင်းရောက်လာနိုင်တယ်ဒါကြောင့်တချို့လူငယ်တွေကအောင်းမေ့အိုဝိပဿနာအာထုတ္တသေကံဤဒီအာထုတ္တအလုတ်လို့ထင်တယ်မဟုတ်ဘူးဝိပဿနာဘယ်အချိန်အာထုတ်ရမလဲမင်းအမွေးနဲ့အသေးချာအနာမဥခင်အာထုတ်ဒါတဲ့ဟုတ်ပြီနော်ဘယ်အချိန်မှအာထုတ်ရမလဲဘယ်အချိန်မှအာမထုတ်ရဘူးလို့ဒီလိုသတ်မှတ်ထားတာရှိပါရှိပါဗျာ
No te jen te yaga le menu ataji ma nga te ma no nge nge ne ma te ulu mjolo ya. Nga ne yue du nga o du chi du te jya miya la vi. Khan na ma se o se miya go le te ve ni ke vi. Te jen te ya. Ano, ti ubri mi biya ji ha, pyo yin pa yin ne ho. Atakli ma, le se, le se te le se ne, sa di a pyin. Ari ayuwe kong ni dong achei ma ba byuk na byak ka da ma te yo ai mat te kin ma ba phit la so a swae ri ga la bi le khanda nya ya vipadana alok ka le lou ma tha tesa ga le mat te mat te daw da thong san dai ma yogi ye di u yin di pirita di khanda di pan win chin ma swae la swae ma tha ခွေးကလည်းတေကန်နိခွေးဆွဲဆွဲတာပဲခွေးလောကယူပြန်ဆွဲတာပဲနွားကလည်းနွားလောကကိုပြန်ဆွဲတာပဲလူကလည်းလူလောကကိုပါဖြစ်တော့ဆွဲတာပဲအဲ့တော့ဥယျာဉ်ကြီးကိုဆွဲလိုက်ပတ်ဝန်းကျင်ကိုဆွဲလိုက်အဲ့ဆွဲပြီးတော့ဘက်ကနက်ကိုသိလဲသိရောဗျာကိုင်းဥယျာဉ်ထဲမှာနှောက်ချီးပိုးမှယူဖြစ်လို့ဘာမှယူဖြစ်လို့ အဲ့ဒီမှာရှင်ဘယင်ဥပရိဒီဥပရိမိဖုရားရဲ့ယောက်ကလတ်ကိုမပြည့်ရဘူးဗျစေအမျိုးမျိုးစိန်ထားပြီးတော့မှကောင်းတဲ့မှာတောတောပြီးတော့မှကြိခေါင်းကြီးပုတ်ပုတ်ပြီးတော့နေတိုင်းနေတိုင်းငိုးနေတာလောကီအလုံးလည်းမလုံနိုင်လောကုတ္တရာအလုံးလည်းမလုံနိုင်အဆွဲအဆွဲအဆွဲကိတ်ကြောက်စရာကောင်းတယ်အဲ့ဒါနဲ့ယောဂီတို့ရင်တန်တနေ့ကြတော့ဒုပ္ပယအလောင်းတော်ယတိမင်းကယတိက ရှင်မင်းဥယျာဉ်ထဲကိုရောက်လာ။ရောက်လာအဲ့ဒါဥယျာဉ်မူကပြောတာဟာရှင်မင်းအရှင်ဘုရားတို့လိုသူတော်ကောင်းကြီးတွေရှိပါရဲ့ကနဲ့တပည့်တော်တို့ရဲ့ရှင်မင်းကြီးမကယ်နိုင်တော့ဦးလားဗျာ။ဟဲ့ဘာဖြစ်လို့တုန်း။ဟာဘာဖြစ်မှလဲဗျာ။တပည့်တော်တို့ဥပရိမိဖုရားကောင်းကြီးဆုံးသွားတော့အဲ့ဒီယုတ်ကလတ်ကိုဗျာမိမရှုမတကြွပဲနဲ့စေးတွေစိန်တော့အဲ့ဒီခေါင်းကြီးနဲ့နေတိုင်းသွားပြီးတော့မှ ဥပရိမိဖုရားယုတ်ကလကြီးကိုကြည့်ကြည့်ပြီးတော့ထိုင်းတိုင်ငိုနေတာလောကီလုံးလည်းမလုံနဲ့လောကုတ္တရာလုံးလည်းမလုံတိုက်ပြီးရလဲဘာမှမစီမံနိုင်တော့ဘူးဗျာ။ပေါဝင်ကြီးကပုံကိုယ်တွေလည်းစိတ်တွေကိုဆင်းရဲလို့ပါဗျာ။ကဲကဲကဲတခါကြီးခင်ဗျားတို့ရှင်မြင်ကိုတော့ပြော။ဥပရိမိဖုရားဘဘဝဘဲခန္ဓာမှာဖြစ်နေတယ်ဆိုတာကိုသုတ်တည်တယ်။ ตับเปลี่ยนไล่ถ้านะอุ้ยมึงอภิลาตั้วล่ะป่ะตัวน่ะရှင်เมียงตรออุตินน่ะอ่าရှင်เมียงกอกขันเงินน่ะยောက်ล่ะยาละได้อาการจ้ะတော့ไอ้นี่มาตุ่ยตาเว้ยถ้าရှင်เมียงเนี่ยโดพญาอะล้องหน่อยะตีเนี่ยมาตุ่ยดิถ้าရှင်เมียงตะบี้หน่อยะอุปริมีพญาจีส่งตั้วเลยพะยาอุปริมีพญาจีเบบวะเบคันธามาอสาธุปิดเลยแล้วရှင်เมียงตีเลยสู ပြောစမ်းပါဘယ်ဘဝဘယ်ကဏ္ဍအစားထုတ်ရှင်မင်းကြီးခရဥပရိမိဖုရားကြီးကိုတကယ်ချစ်သလားအာချစ်တာဗောဗျာဘလောက်အထိချစ်တယ်လဲအဲ့ချစ်သလားလို့မေးတာကိုလွန်လှပြီတဲ့အဲ့ချက်ကိုပို့ချစ်တယ်ဟိုဘလောက်ချစ်တော့ဟိုးစည်းမြူဖန်ကားနာဆို ပါစတဲ့ငုံထားမတတ်ချက်ပါတယ်ရှူရှူတွေများပေါက်ချတယ်ဘယ်လိုများနေကြမလဲဟင်ပြောလိုက်ရင်အလွန်အကျွံနေကြည့်ပဲအဲ့ဒီအလွန်အကျွံနေနားထောင်ပြီးတော့တဏ္ဍာဆိုးလို့ဒုက္ခရောက်လာလေဟင်အကုန်ပြောသမျှအကုန်လိုက်ယုံငါကောင်းကင်တမုတ်ကျဲကိုစွတ်မယ်ငါရှိမင်းဘာမှမပူနဲ့မဲဟိုကလဲ တဏ္ဍာဆိုးကြီးလေအားဒီကိုလို့ဟဲ့တလို့ပေါ့လေဟမ်တလို့မှာမဲအိမ်တော်ရှင်နေအတိတိတိုင်းမှာပဲဟမ်အဲ့ဒါအားဒီအကြီးကျယ်ကိုအားဒီကိုတာဟုတ်ကဗျိုးကနေပြက်ကနေသေလဲသွားရောအမလေးလက်မောင်းကြီးပြုတ်ပါပြီးတော့သွားကြည့်တော့သူ့လက်မောင်းကအကောင်းကြီးရဲ့မလွန်လွန်ကဲကဲငိုပုံပြောတာအမလေးရွှေတောင်ကြီးပြူပါပြီးတော့သွားကြည့်ဘာရွှေတောင်မှလည်းတွေ့တာမဟုတ်အဖို့ပွားနိုင်တွေ့တာ
ဟောငိုပြီဆိုရင်လွန်လွန်ကဲကဲငိုတာဘာမှမစင်တော့အမျိုးသမီးတွေငိုရင်တိတ်ကြောက်ဆရာကောင်းတာအားရငိုပြီဆိုအမလေးတေးလန်းသွားရောတော်မရှိဂျမဘယ်သူနဲ့နေရမှာတော့မယ်ငိုတာတော်မရှိပါလေတော့ဂျမဘယ်သူနဲ့နေရမှာတော့နောက်ကိုတကာကြီးတွေမှတ်တာအဆက်မကွဲစင်နဲ့မသိခင်တယောက်ရှာပေးတာဘာတို့ငိုမှလေဗျာတော်မရှိကျမဘယ်သူနဲ့နေရမှာဆိုတော့သူနောက်တယောက်နဲ့နေချင်တယ်ဆိုတော့အတိတ်ပဲမပါဘူးလားပါလားအဲ့ဒါသတိထားသေမအဆက်မကွဲစင်နဲ့အမျိုးသမီးကတကယ်ငိုပြီဆိုရင်ဒါမညာမတဘာမှမစင်စားဘူးဗျာတခါတနေရာများပေါ်ကြည့်လို့ငငယ်တုန်းကပဲ့နယ်ကောင်မှအဲ့မှာစားသွားတင်နေကဲရက်ွက်တကတကကြီးဥလမောင်းနဲ့သေရောအမေတော်မေများပေါ့ဗျာအဲ့ဒါမနဲ့အအောင်စွန်လေးပေါ့တန်ငါအပါ28ပါရှိတယ်အဲ့ဒါစွန်တော့ပေါ့တပိတ်တော့ကရာနဲ့အလုံးဖုံးပေးနေကြဒေါ်မေများကြီးကထငိုငိုပေါ့ဘာဖြစ်လဲသူ့ယောက်ျားသူတရိယာလုံးငိုတိုင်းငိုပေါ့ရိုးရိုးမငိုအမလေးကုလမောင်အမလေးကုလမောင်ရဲ့တော်ကတော့တည်လို့ဖုံးကြီးတွေကစားလို့တော်ဘာလွတ်လွတ်လောက်အောင်မလဲကိုရလေးတရားမြင်တာတရားကြည့်ပြီးတော့မှဆက်စားမှာလားချထားမှာလားစားပြီးတော့အန်ထုတ်ပေးရတော့မှာလားဘာလွတ်လွတ်မှမသိဘူးဒါနဲ့ဘုန်းကြီးတို့ရဲ့ចောင်းတိုင်ဆရာတော်ရပြတာမယ်မြနီးယောက်ျားကြီးတတိယလူငွေငိုချင်ကိုငါတို့ဆွဆွမထဲနဲ့ဟိစွန်းစားပြက်တာအေးမြက်အဲ့ဒါဘုန်းကြီးတွေစဉ်းစားပြင်ပမယ်ကြည်ငိုကြဗျာခင်ဗျားတို့ကတကယ်လည်းမညာမတာငိုတာဆိုထပဲပြေးရတော့မှလို့ဘယ်လိုလုပ်မှမသိဘူးအာတုပခဏခဏကြုံရတယ်အဲ့ဒါမျိုးတွေအဲ့ဒါတကယ်လည်းဟိုဒဇင်တွေကတကမာကြီးသူ့အမျိုးသားကဖတ်ကတ်မှာအလုံးလုံးတာအဲ့ဒါတွင်းပြီးတော့သေရောသင်တော့လှမ်းအောင်ကြတယ်တော်တော့တစ်ခါမှရောက်ဘူးလားမဟုတ်လားငွေချင်းတယောက်ကအဖို့ခေါ်တော့လိုက်လာဖကမရောက်ခင်လုံခင်သူတို့ကားကြီးကလုံခင်နဲ့လည်းဝင်နေဝင်သွားရမတာတလောင်းနဲ့သွားတိုက်ဆက်မတာတလောင်းဟိုကမတာတန်းလာတာတန်းလာတဲ့အခါကျတော့မတာတလောင်းတို့ကမကားဆရာရက်ပေါုံတော်ရက်ပေါုံတော်အတင်းရခိုင်းကားဆရာလည်းရက်ပြီးဝုန်းကနဲ့ကားပါခုံချအဖေါ်ကဆွဲချင်မရလိုက်ဘူးဆွဲချင်မရလိုက်ဟာတကယ်မတာအမလေးကောင်းကြီးချပါုံတော်ချပါုံတော်ဟာလန့်အကုန်လုံးခေါင်းချပေးလိုက်တာတဘုံဘုံနဲ့ခေါင်းချပေါ့အမလေးမောင်ကြီးရဲ့ဘသူ့အာကိုလူထားခဲ့တာတော့ဟာလူလိတ်ငိုအမလေးမောင်ကြီးရဲ့မောင်ကြီးရဲ့ဆိုဖွဲ့ဖွဲ့နွဲ့နွဲ့ငိုတာပေါ့ဗျာဘေးကလူကကြောင်းတယ်တော်တယ်တမောင်ကြီးရဲ့မောင်ကြီးပဲတခါတည်းခေါ်နေတာဒါနဲ့ကောင်လေးတယောက်ကထွက်လာတာမိုင်းမိုင်းပယ်သမ်းမတော်သူများယောက်ျားသေးပါလို့ဆိုမဟုတ်ခင်ဗျာတော့ကျွန်တော်အမေကြီးခင်ဗျာမသားမှားငိုနေတာဟုတ်ကောင်းမှစာရေးတာမတ်ဘူးလုံးပုံကအဲပါသွားတဲ့အပေါ်ကရှက်တာပေါ့ကောင်းမရဲ့ညီအေမစင်မချင်မဲနဲ့မတာမှန်းငေါ်ငါရှက်တာအေးအေးညီကလည်းအေးနဲ့မတဲ့ကမှလည်းမှန်းငေါ်ညီကလည်းဟွာလေးတဲ့ငါဒီလာတော့ငါလေးတဲ့ဝက်ကလေး6កောင်ပေါက်ထားទីလာတဲ့အဲ့လေးတဲ့ငါနေ့ကလည်းဟိုငါဝက်2កောင်ပေးမယ်ငါမတာမှန်းငေါ်တာမပြောနဲ့တော့တဲ့ရွာကြပြီးတော့လေးတဲ့ငါအပြန်ကျစံတင်းလဲပေးမယ်အေးတဲ့အော်ညငါမတာမှန်းကိုတော့မပြောနဲ့တော့အေးညီကလေးနဲ့ညီပဲနော်တယ်အေးပါအေးဒါနဲ့မတာမှန်းကိုတော့မပြောချင်ဝက်နှကောင်စန္ဒရင်တဲ့သွားရောဒါနဲ့ဖကရမတာအစ်စ်နဲ့တွေ့အဲတချို့ပြီးပြန်ကြပြန်ကြတဲ့အခါကျတော့ဒဇယ်နဲ့သူတို့ရွာက main line ဆို3မိုင်လောက်အထက်ထဲဝင်ရဒါနဲ့နှစ်ယောက်သား main line ပေါ်ကဆင်းရွာဘက်ကိုဝင်လာကြရွာရောက်ဖို့3မိုင်လောက်အလိုကျတော့အဖေါ်တငယ်ချင်းကပြောတယ်ကမရဲ့တဲ့ညီဝက်နှကောင်လည်းငါမလို့ချင်တော့ပါဘူးတဲ့ညီကဘာဖြစ်ရပြန်လာတော့ညီစံတင်းလည်းငါမလို့ချင်တော့ပါဘူးတဲ့ညီကဘာဖြစ်ရပြန်လာတော့ညီမတာမှားကိုတည်းကမပြောရမနေနိုင်ဘူးအေတို့ယောဂီသူတော်ကောင်းတဲ့သူများအကြောင်းနဲ့ကိုယ်အကြောင်းဘု து အကြောင်းပို့စိတ်ဝင်စားဟုတ်တယ်တဏ္ဍာဆိုတာဟမ်အဲသူများအကြောင်းနဲ့ကိုယ်အကြောင်းဘု து အကြောင်းပို့စိတ်ဝင်စား
နဲ့ညင်ညင်တို့အဲ့တော့သူများအကြောင်းစိတ်ဝင်စားဆိုနေပါဦးမေးရသူများအကြောင်းကောင်းတာနဲ့မကောင်းတာဘယ်ဟာပုံစိတ်ဝင်စားလဲဟောမကောင်းတာပုံစိတ်ဝင်စားအဲ့ဒါပဲကိုတမင်းကိုစားအပယ်သွားဟမ်အကုတမင်းကိုစားပြီးအိမ်မှာအလကားနေသူများအတင်းနှိုင်နေအပယ်သွားနေကြတယ်အများကြီးမရှိဘူးလားရှိသလားရန်ကုန်မှာဗမာလည်းဟဲ့မြစ်တီလာမအောင်ရှိလားတထောကြီးပါဗျာဟမ်စင်စားဘုမကြီးအဲ့ဒါဆွဲလမ်းပြီးတော့မဟာဘလောက်ချစ်တော့ဟိုးဇေပြုပန်းကတော့ငုံထားမတတ်ချစ်ညလုံးတောက်တောက်ကြည့်အောင်မအမလီရှုပ်ဆက်ကိုကတ်နာပဲဒါနဲ့တကယ်ချစ်တာလားတကားတကယ်ချစ်တာအဲ့တူအမေးဖြေလုံနေအောင်ရှိသေးတယ်ရွတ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 ်နဲ့တွင်းနဲ့ကနေပိုးကောင်တစ်ကောင်ထွက်လာပိုးကောင်တစ်ကောင်ထွက်လာတာဟဲ့နင်ဘူးလို့ပြောစားမမဗျာတပီတော့ဥပရိမိဖယားကြီးတစ်ဖြစ်လဲနှောက်ချီပိုးမကြီးပါဗျာအမလီဟဲ့နင်မိပရဲ့ကောင်နဲ့နောက်ချီးပိုးမနဲ့ပြင်မအဆတာဟဲ့ဘယ်နဲ့ဟဲ့နဲ့မိပရဲ့ကောင်နောက်ချီးပိုးမကြီးဖြစ်ရတာတော့ဒီလိုပါဗျာတပည့်တော်ကနေ့စဉ်နဲ့မြဥယျာဉ်နဲ့မအပြောအပါတွေနဲ့အဖီးအလိမ့်တွေနဲ့ကြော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 ့နဲ့နေခဲ့တဲ့မြအခုတော့တေတော့မှကော့နေအောင်ဒုက္ခရောက်နေရပါလေဗျာအနေကြော့ခဲ့တဲ့မြအသေးမှကော့နေအောင်ဒုက္ခရောက်လာပါပြီဗျာတပိတော့ဒီဥယျပရေသာကြီးတွေဆွဲပြီးတော့မှသိခဲ့လို့အခုဒီတော့နောက်ချီးပိုးမကြီးဖြစ်နေရပါလေခရားအဲ့လိုပြောနေတဲ့အချိန်မှာပဲရွတ်ရွာရွတ်ရွာနဲ့နောက်ကနောက်ချီးပိုးတကောင်ထွက်လာနေစမအောင်နေစမအောင်နေနောက်ကရဘာကြီးတော့ဘာကြီးတော့မှန်ပါဗျာဒါကတော့တပိတော့ဒီဘဝမှာအသက်ဆက်ဆက်တွေ့ရတဲ့ကျင်ရတော့လင်တော်မောင်ပါဗျာ။ပါတဲ့ဖြစ်လေရကွာသူ့အတွဲနဲ့သူဖြစ်နေ။ဟိုကသူ့အတွဲနဲ့သူပြောနေပြီနေတိုင်းနဲ့ဒီကဥပရိဘယင်ကြီးမစားနဲ့မတောင်းနဲ့တလိမ့်လိမ့်လိုပဲဖြစ်နေတာ။ဟိုကသူ့အတွဲနဲ့သူကိုယ့်ကိုသတိတောင်းမရဘူး။ကိုကတော့ငိုလိုက်ရတာယူလိုက်ရတာမစားနဲ့မတော့နဲ့တလိမ့်လိမ့်တပိမဲ့ချုံပိတ်လိမ့်ချောင်းဟုတ်ကဲ့လားဟမ်ဟိုမှသူ့တွဲနဲ့သူဖြစ်နေပြီစင်စားအဲ့တော့ဟာမေးတယ်ဟာတဲ့နေရှိရထိုင်နေတဲ့ငုတ်တုတ်ထိုင်နေတဲ့လူရတိတာဟာတိတာပေါ့ဗျာအဲ့ဒါတပိတော့လူဘဝလုံးကတပိတော့ကိုအလုံးမတန်အလိုလိုက်အကျဲဆောင်ခဲ့တဲ့တပိတော့ရဲ့ခင်မွန်းတယ်ပါဗျာတပိတော့ရဲ့ခင်မွန်းတယ်ပါဗျာနေပါအောင်နဲ့ငါမေးဦးမယ်အခုဟာရီရှင်ဘယင်ကြီးတယ်ဟာရီနောက်ချီပိုတီရဲ့နင်ဘဒုကိုပိုချစ်တော့မေးလိုက်မှန်ပါဗျာမိုးတွေကလည်းယွာလာပြီဆိုတော့တပိတော့ဘယ်နေ့ပိုချစ်တယ်ဆိုတာအရှင်မြတ်နှက်ဖြတ်မှာပြောမယ်ဗျာတဲ့ဘယ်နေ့မှာပြောမှာတဲ့တော့သူကလက်ပြမှာပြောမယ်ဆိုသူကလည်းလက်ပြမှာ2000ပေါ့မကောင်းလားစဉ်းစားအဲ့တော့ဒါရီယာဘာကြောင့်ဖြစ်တာလဲအစွဲကြောင့်ဟိုကမေးတယ်နင်အခုတွေ့ရတဲ့နောက်ချီပုတ်တိရဲ့ဒီရှင်မင်းနင်ဘုသူ့ပို့ချစ်လဲလို့ပြောတော့ရှင်မင်းကတော့ပြီးခဲ့ပြီတဲ့ပြီးခဲ့ပါပြီတဲ့ဒါရီယာတဲ့ဟာဒီနောက်ချီပုတ်တိကိုပို့ချစ်ပါတယ်တဲ့နင်ဘလောက်ပို့ချစ်လဲ။အိုးနောက်ချီပုတ်တိကိုဘလောက်တိပို့ချစ်တယ်လဲဆိုရင်ဟာဒီနောက်ချီပုတ်တိကလေဟာဒီဥပရိရှင်ဘကြီးတဲ့လက်ချောင်းသွေးကိုတောက်ချင်တယ်ဆိုဟဲ့လို့ဖောက်လို့တော့တိုက်လိုက်စမ်းညင်ပါလေ။အဲ့လိုလဲပြောလဲပြောလိုက်ရောဟာဥပရိဘယင်ကြီးဟိုက်ဆိုပလက်ကူလန်။ကာပလက်ကူလန်သွား။ तू ဆွဲလေကတည်းကဟမ် तू ချစ်ခဲ့လေတည်းက तू ဆွဲခဲ့လေတည်းကဟိုမှာပြောလိုက်တဲ့အတန်လက်ချောင်းဘယင်းကြီးတခါတန်ဝေကညာဒိုင်းဆိုပြက်ကိုလဲသွားတာသူဆွဲခဲ့တာ ਉ အဲ့ဒီမှာတန်ဝေကညာနေရပြီးတော့မှအဲ့ကြတော့မှဩဆိုတော့တန်ဝေကညာဖြစ်ပြီးတော့မှတခါတဲ့နန်းစည်းစိမ်အကုန်လုံးဆွန့်လို့ပြီးတော့မှတောထွက်ပြီးတရားကျင့်နေဗျာတောထွက်ပြီးဘာလုပ်ဘ
ဘာညံရသွားလို့တန်ဝေကညံဘာညံရသွားလို့ဟိုမှာဥပရိမိဘရားကအခြေသားမိဘရားကနေတော့နောက်ချီပိုးမှကြီးဖြစ်ရပြီးတော့ဒုက္ခအမျိုးမျိုးရောက်လာဆိုတာဘာမကင်းလို့ပါလဲအဆွဲမကင်းလို့အဆွဲကင်းမှချမ်းသာရအခုအဆွဲမကင်းတော့ဘာဖြစ်ပြီတော့ဒုက္ခဖြစ်ပြီအဆွဲမကင်းတော့ဘာဖြစ်ပြီတော့ဒါကြောင့်လူတကာကြီးမြင်ဘူးတာလဲမဆွဲနဲ့ကြားဘူးတာလဲမွှေးဘူးနံဘူးတာလဲဟာအရှင်မြတ်မဆွဲနဲ့လို့ပြောတာဟုတ်ပြီမဆွဲအောင်ပြောဘယ်လိုလုပ်ရမလဲခန္ဓာပေါ်ညာရောက်အောင်လို့ဟေ့ခန္ဓာပေါ်ဘာရောက်အောင်လို့အဲ့ကြတော့အိုးအဲ့ဒီမှာအနာတပိတ်တထိတ်ကျုပ်ကိုအရှင်သာရိပုတ္တရာခန္ဓာပေါ်ဘာရောက်အောင်ဟောတာကဲဟောလိုက်တော့တူတူပြောလိုက်တော့ခန္ဓာကဖြစ်ပြည့်ရှုရဉဏ်ကဖြစ်ပြည့်ကဘာသစ္စာကဲရှုရဉဏ်ကဩဖြစ်ပြည့်မနဲ့ကိုက်မှာသားအယုံသမီးအောင်ဆွေအောင်မျိုးအောင်လာအောင်မလားဟောဒီအာယုံนี่ကင်းဝေးသွားတော့ရင်ထဲမှာပူလောင်မှလားငြိမ့်အေးမှလားဟောဒါဖြင့်ဒိဋ္ဌိအစာကြီးတဲ့ကိလေသာတွေစင်ကြယ်နေတာကဘာသစ္စာသိနေလဲသမုဒိယသစ္စာသိဟောသမုဒိယတို့ရဲ့ချုပ်ရငြိမ့်ရတင်ရကသစ္စာဘယ်နှချက်အဲ့ဒီမှာအနာတပိတတိကလည်းတရားဟောဒီကလည်းတရားနာနေရင်ကနေတော့နာကတရားနဲ့ညာကခန္ဓာလည်းနဲ့မြေကြီးကြီးကြလာအနာတပိတ္တိပါလိကြမြေကြီးအဲ့တော့မြေကြီးကြီးကြလာတဲ့အခါကျအရှင်အာနန္ဒကဘာဖြစ်လို့တကားကြီးမြေကြီးကြီးကြတာတော့အရှင်မြတ်တပိတော်မြေကြီးဘာကြောင့်ကြတယ်ဆိုတာအရှင်မြတ်သိကျင်သလားသိကျင်တာပေါ့တကားကြီးကသိကျင်နဲ့ပြန်မမေးသိကျင်ဘယ်တော့မှလဲသူဘာကြောင့်မြေကြီးကြီးကြတယ်ဆိုတာယောဂရုမသိချင်ဘူးလားကဲသိကျင်လဲယောဂရနဲ့ပြမသာနာကြကဲဒီကနေ့တော့ဒီတရားဒီလောက်နဲ့ပဲနိုင်စစ်လို့တော်ကြအောင်ဆိုဗျာကဲအားလုံးပဲတို့ချစ်လို့ရင်းလေးပေါ့နော်ကဲအမြတ်တမ်းပြေးဝင်လိုက်ကြအောင်ကဲလိုက်ဆိုရအောင်ဘာလို့ဆက်စစ်တယ်လဲမဘူးစားကမ်းလို့ပါဗျကဲလုတ်တတ်လို့မို့ကြလဲမဏိသန္တကြီးမေတ္တလာမျိုးဇေကုံစုတောင်းပြီးခုနှစ်စုဘုရားဝင်အတွင်းဓမ္မဒါနကုလို့ရှင်အတိတ်တို့ဤပစ္စည်းလေးပါးကိုခံယူပြီးကျင်းပပြုလို့အတွက်ဓမ္မဒါနတိမုဂုံဝိပဒနာ၅ရက်မိငိထုတရားစခန်းပွဲကြီးယနေ့၃ရက်မြောက်တော်နေ့တွင်မတူလူရှင်ကြီးများနှင့်တရားနာပိဋကမြတ်မလူကျမ်းတော်ဓမ္မပူဇာများအဆက်ကလူတော်ကိုပြုပါရန်ယုတ်တေစာလျှောက်ထားပါတယ်ဗျာဓမ္မပူဇာမတ်ကြီးလူရှင်ကြီးမှာ16ဒိန်5000ကျပ်နေဓမ္မပူဇာနေတရားနာပိဋကများဓမ္မပူဇာလူတော်ကြီးမှာ၅ဒိန်4500ကျပ်ညတရားနာပိဋကများမှာလူတော်ဓမ္မပူဇာလူတော်ကြီးမှာ8ဒိန်1500ကျပ်တည်တည်ဖြစ်ပါတယ်ဗျာစုစုပေါင်းဓမ္မပူဇာလူတော်ကြီးမှာ36000တည်တည်ဖြစ်ပါတယ်ဆရာတော်ရှင်တရားဗျာ၎င်းလူတော်ကြီးများကိုလူရှင်တို့တို့မှာလူတော်ပြည့်လို့ရင်ဆရာတော်ဤကပ္ပယအဖြစ်တရားတူမှာလက်ခံရယူပြပါရန်ဖန်ကြားပါတယ်မမဟုတ်ကလိုက်ဆုံးမယ်နော်အလုံးလိုက်ဆရာအောင်ဤကာမုကံစေတနာတိသစ္စာတိတောဟောတိညာဤအာတိတောအထောက်မှန်သည်ဖြင့်ပါစေတတိတာတုတာတုတာတုကံရေဇက်တုံးချာအမြတ်တမ်းပြွေရအောင်ကဲအားလုံးမရေဇက်ခွက်ကလေးတွေကင်တားရအောင်ကဲဘုမရှိရတိုင်မှာကလိုက်ဆိုအရှင်ဘုရားအရှင်ဘုရားဘုရားတပည့်တော်တို့သည်ဗုဒ္ဓမြတ်စွာဘုရားမြတ်စွာသာသနာ3ရာအရှိခန့်၍အရှိခန့်၍တည်တံ့ပါစေခြင်းအကျိုးငါ၎င်းသစ္စာတည်သောဘောဓိဉာဏ်ဤအာจิตသောအထောက်အပံ့ဖြစ်ပါစေခြင်းအကျိုးငါ၎င်းဤမျော၍
ဒီအနေဖို့၌အမြတ်ဆုံးသောတရားအလိုတော်ကိုပရာဇိမြုပဲလိုပါ၏တရားအလိုတော်အကြောင်းပြု၍တရားမှုရှိသောသံဃာတော်အရှင်မြတ်တို့၏သံဃာဂုံကိုအာယုံပြုလျက်အာယုံစွန့်နေစွန့်နတ္တသောဘောဇင်စွန့်တို့ကိုလူဒန်းစက္ကဘုရားသည့်အပြင်သာသနာပြုရာအထောက်အပံ့ဓမ္မပူဇာနဝကမ္မဝတ္ထုတော်ကအစသောနေပြင်တရားပြုဖွေးဉာဏ်ရှိပြေကလူတန်းပါဤသောပြင်တဝါသောတိယတော်သီလကုသိုလ်ဝါမြာအတော်ဘာဝနာကုသိုလ်ရုပ်စုလောကျွေးအတော်ဝေယဝစ္စမဟာကုသောဧကုသောအသုဇရဤအဘောဘာဂကိုလက်ရှိလက်မဲ့မိခင်ပါခင်ဆရာသခင်ကျေးဇူးရှင်နဲ့နတ်မြတ်နတ်ကောင်းနတ်အပေါင်းနဲ့ယကုကြွလာပရိသတ်အပေါင်းသူတော်ကောင်းတို့အစထား၍ဝေယဝစ္စဆောင်ရွက်ကြသောပုဂ္ဂိုလ်များပါမကြံ31ပုံကျင်လီကောင်းသောဝိနေယဒုကိတသောကိတာသတ္တဝါပေါင်းတို့အားအမြဲပေးဝဲပါကုန်၏အမြဲရကြပါစေသောဘုရားအမြဲယူနာမူကြပါဆုံးပြီးဤဘဝဤခန္ဓာနဲ့ပဲအရိယာပုဂ္ဂိုလ်သူပုဂ္ဂိုလ်မြတ်သူတော်ကောင်းယတနာအရိယာအစစ်ကြီးတွေဖြစ်နိုင်ကြပါစေဗျာ။ဘုရားဗျာညီညာဗျာဗျာမေတ္တာဗျာဘုရားလိုက်ကြရအောင်။ဆရာတော်ဘေးရန်ကင်းပါစေ။သေစေကပါစေကိုစေကပါစေကိုစေနှပြချမ်းသာစွာဖြင့်ခန္ဓာဝကသာသနာဝကလက်ကူစွာဆောင်ရွက်နိုင်ပါစေဆရာတော်ဘေးရန်ကင်းပါစေစိတ်ဆင်းရဲကင်းပါစေကိုယ်ဆင်းရဲကင်းပါစေကိုယ်စိတ်နှပြချမ်းသာစွာဖြင့်ဆရာ